့ရှိရင်စာချုပ်ပြီးတော့မှာစာချုပ်ပြီးပြီးတလားနှစ်လောက်လို့ရှိရင်အိမ်ပြန်ရမယ်ထင်တာပဲအဲ့ဒီအိမ်မပြန်ရရင်အခုပေါ့နော်3လအလူပေါ့ဟိုဒီဒီဟိုက်ဒီ100ပေါ့နော်အာချက်တရားအလူပေါ့ချက်တရားအလူလေးကိုစပြီးဗီဒီယိုရိုက်ထားပါနောက်နောက်3လနေပြီးပြန်လို့ရင်ဘယ်လိုခံစားရမလဲဆိုတော့ပေါ့အခုတော့အိမ်တော်ပြန်နေတယ်ဘာလို့လဲနားလောက်အောင်ရှိပါ့။ပထမကစဉ်းစားတာတော့ဟိုစာချုပ်ပြီမှာပဲပေါ့နော်ပြန်မယ့်ကိစ္စကိုစဉ်းစားမယ်ပေါ့။အဲကုမ္ပဏီပြန်ဖို့ပြောမယ်ပေါ့။အခုကျတော့ကုမ္ပဏီရဲ့အသေးနှစ်တခုနဲ့တိုက်လို့ဆိုတော့လုပ်ငန်းတက်လာတဲ့အကြောင်းလို့ဟိုပြင်ရင်းနဲ့လူနဲ့နေချင်းနဲ့လူပြောပေါ့နော်။ကုမ္ပဏီကစဉ်းရင်းကောက်လို့ကျွန်တော်တို့ဖြစ်ချင်တော့ကိုယ်ကလည်းသူတို့လူနေနေပဲပြင်မယ်လို့ထင်တာမသိဘူး။ချစ်စိမ့်လည်းကောလည်းကောဒီလိုနေပါပဲ။အင်ဂျင်ကိုလက်မှတ်ထိုးလိုက်ရတယ်။လက်မှတ်ထိုးလိုက်ကြအခုကျတော့ဘလူးဖြစ်လာလဲဆိုတော့တင်းနေတာဒါတော့တင်းအောင်မှန်ကြီးလည်းမမှန်မှန်ကြီးလည်းမမှန်ဘူးပေါ့။ဟိုမျိုးစုံပေါ့တော့တင်းကောလာခဏလေးထွက်နေတော့ဟိုတဝက်ကပြရမယ်တဝက်ကနေရမယ်။ဒါမှမဟုတ်တယ်မပြရတော့ပြန်ဘူး။အမျိုးစုံနေနေတင်းနေတာထွက်နေ။ဘလူးလာအောင်လည်းမသိဘူး။အဲနောက်လာတော့ဆိုတော့စင်ကာပူရောက်လို့ရှိရင်ပြန်ရမယ်ထင်တယ်ပြန်တကယ်ပြန်ရမယ်ဆိုတော့ဘူးလို့ဆိုတော့ဘာမှတကယ်ကစစ်မှန်မသိရတဲ့ဒီကနေပြီးတော့ဒီအာဖရိကနေပြန်ခွင့်မှာပဲပြည်ရမှာဘယ်လိုဆိုအခြေအနေလေးပေါ့နော်ပြန်ရတယ်ပြောဖို့ခေါ်တော့မပြန်ရတော့လည်းပြတ်တက်နိုင်မလဲအခုကတော့ဒီမောမှာရှိလေးပေါ့တော့ရေကုန်ထွက်လို့ရှာဆောင်နေဆောက်နေကြရင်ပြန်ရမယ်ဒီနေ့ကတော့စင်ကာပူရောက်လို့ရှိရင်တော့ပြန်ရမယ်ဆိုရင်တော့ပြန်ရမယ်ဘလော့ပေါ့နော်တကယ်လို့မပြန်ရဘူးဆိုလို့ရှိရင်လည်းမပြန်ရဘူးဘလော့ဆက်ပြီးရိုက်ပါမယ်စင်ကာပူရောက်မှပြန်သေးတယ်မင်္ဂလာပါအခုဆိုရင်တော့ဘယ်ကိုသွားနေရလဲဆိုရင်တော့ကျွန်တော်တို့မတွေ့ရတာအရန်ကြာပြီဖြစ်တဲ့အဲဟုတ်တယ်လေမတွေ့ရတာကြာပြီဖြစ်တဲ့ကျွန်တော်တို့ရဲ့တငယ်တွေကြောက်ကိုကောင်းတဲ့ဒီနေ့ကင်မောလိုက်တာနေပြီးဒီနေ့ပြန်ရမှာဖြစ်ပါတယ်ပြန်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့အခုသွားကြုံမှာသွားကြုံမှာပါသွားကြုံမဲ့ဟာဦးဒီလမ်းမှာစကားပြောတာဒီကိစ္စလေးပါတယ် PN ဒီဟာကြောက်ကိုဆလော့မှာဒီနေ့လောက်ဖြစ်တဲ့အတွက်အားလုံးပဲဆက်ပြီးပါအားမှာနော်မင်းကတက်ပြက်လက်ကြာနေမယ်အေးအရှိမပါပါအမမာရောအမမာရောအမမာကင်မရာလည်းမလုပ်ဘူးလားဘာကြီးလဲခါတဲ့ဘာငါရောတီတီတီလို့မရတာအကြီးရေးနေတယ်လို့မရတော့
五十九块，一年两上。妈逼的，一年你妈逼的，一年。来了来了，没来。上完球，上完球，完球，这不来这不了，这不了这不了，来来来。没有，后半夜你管没？不能，老爷来了。到你家了，我来睡觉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 了。我比你慢慢点，兄弟们。完了呗，完了呗，你今天看看咱们来两片了没？哦，这两年来的，没事，没事呗，弄点瓜。鸡毛瓜，鸡毛瓜，我看那个大米椒还带没？哎呀，那白白贵呀嘛的。好了好了，下来。Who's a mighty? Who's a mighty? No, I don't know you. I'm a champion. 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 I'm a champ